စားတင်ခဲ့မှကျမတို့ရဲ့ channel ကို subscribe လေးလုပ်ပေးဖို့တောင်းဆိုချင်ပါတယ်လို့ရစီမှန်းနိုင်တော့ဒီလမ်းပွင့်ခဲ့ပြီလမ်းนี่အောင်ပြီအောင်ပြီအောင်ပြီခင်ပညာစာမေးဝယ်မလွယ်အောင်ခဲ့ပြီကျောင်းသက်တော်လို့ရစီမှန်းနိုင်တော့ဒီလမ်းပွင့်ခဲ့ပြီလမ်းนี่အခြေခံပညာရေးအထက်တန်းဆံမှုပဲအောင်စရင်ထွက်တဲ့နေတာပဲဖြစ်ပါလားကျွန်တော်ဟာကိုယ်တပည့်တွေအသီးသီးတွေကဘသူတွေအောင်လို့ဘသူတွေကြတယ်ဆိုတာကိုသတင်းမေးနေတော့မှာပဲကျွန်တော်တပည့်တဦးဖြစ်သူမအေးထွေးဝန်တာအားရနဲ့ရောက်လာပါတယ်တကယ်တော့မအေးထွေးစံဝဲဝဲအောင်တယ်ဆိုတာကိုကျွန်တော်တော်တော်စောစောကလေးကပဲသိထားပြီးပါပြီဒါကြောင့်မဲသူ့အပြောကိုမဆောင်မဲနဲ့ကျွန်တော်ကပဲအရင်လှမ်းပြီးတော့နှုတ်ဆက်လိုက်ပါတယ်ဟေးဘယ်နဲ့လဲမအေးထွေးသိဝင်သားနေဗလားကွာလေဟုတ်တယ်ဆရာသိဝင်သားတာပဲဆရာရဲ့အေးထွေးလေအပျော်ဆုံးလူတယောက်ဖြစ်နေပြီဆရာရဲ့သိလားအေးထွေးဝင်မသားတိုင်ဘူးလားဆရာရဲ့ဟင်ဝင်မသားတိုင်ဘူးလားမအေးထွေးဟာဝင်သားအဲလဲဘလုံးအထွေးနဲ့ပြောဆိုနေပြီသူ့စကားသားနေရာလဲပဲလှိုက်မောပြီးနေပါတယ်သူ့ကိုဒီလိုဟန်ပါမျိုးနဲ့တခါမှမတွေ့ဘူးတဲ့အတွက်ကျွန်တော်ဟာအငေးသားစိုက်ကြည့်နေမိပါတယ်မအေးထွေးဟာတော်လိကြာမှသူ့ကိုသူပြန်သတိရသွားဟန်နဲ့အော်เสียเอทวีอั้นอ้อนี่แหละเทนเอ้ยบ่ฮะเอทวีวนตาล้นโลบาเสียเอ้คู่โลไอ้นี่ไม่อยากผิดตัวดาขึ้นหลบบาเสียเอ้เนาะเอ้ขึ้นหลบบาได้มาเอทวีเอ้ขึ้นหลบบาโอเคสิทธิ์สิตลอดตานี่วนตาซะเนาะโหดาเรโหซามวยอาวนาก็ห่มบาบิโหจ้องเสร็จแต่ปูกิซาก็เบลุแลกว่าเอ้มาเอทวีฮาจน้อยะสกาจ้องญณาลีปิ้งเนียนี่ปิ๊ดตีตั้วบาတခုခုကိုစဉ်းစားသလိုလိုလည်းဖြစ်သွားပြီးတော့နောက်မှသူ့စကားကိုလေးလေးနက်နက်ပြောလိုက်ပါတယ်အဲ့ဒါကိုပဲအေးထွေးဆရာနဲ့တိုင်ပင်ချင်းလို့လာခဲ့တာဆရာဟိုအေးထွေးဆံမိွေးအောင်စင်မထွက်ခင်ကတည်းကအလုပ်ထုကိုရှောက်ထားခဲ့တယ်ဆရာရဲ့အဲ့ဒါအခုအမိန့်စာရောက်လာပြီဆရာအဲ့ဒါလှုပ်တင်မလှုပ်တင်ဆရာနဲ့လာပြီးတိုင်ပင်တာပါအလုပ်တစ်ဖက်နဲ့ကြောင်းတက်ရတာဟာကြောင်းတက်တက်တက်ရတာလောက်တော့မလွယ်လောက်ပေါ့ကွာဟုတ်ပါတယ်ဆရာရဲ့အဲ့တော့ဆရာသဘောကတော့စာအိုးပဲလုံလုံရရအာယုံစိုက်ပြီးတော့သင်စေချင်တာပဲကွယ်လိုအပ်တဲ့အကူအညီများရှိရင်လည်းပဲဆရာကပဲပေးပါမယ်ကွာဆရာအကူအညီကိုအစ်ထွေးလေးစားပါတယ်ဆရာစေနာကိုလည်းကြည်ညိုပါတယ်ဒါပေမဲ့ဒီလိုရှိပါတယ်ဆရာရဲ့အစ်ထွေးကတမိအကြည့်ဆုံးဆိုတော့ဖိဖိနဲ့မမေပြီးရင်အစ်ထွေးမှာမောင်လေးညီမလေးတွေအတွက်တောင်းအောင်ရှိပါတယ်ဖေဖေကလည်းဆရာလိုပဲအေးထွေးကိုပြောပါတယ်ဒါပေမဲ့အေးထွေးကတိတရရမယ်မဟုတ်လားဆရာဖေပေါ်လေဒါတော့ဒါကြောင့်အေးထွေးဆုံးဖြတ်လိုက်ပါပြီအလုံးလုံးရင်းမယ်ဒီဒီတစ်ခုခုကိုရအောင်ယူမယ်လို့ကျွန်တော်ဟာမအေးထွေးရဲ့စကားကိုဝင်းနဲ့ကကြိတ်ပြီးတော့တာရုခေါ်လိုက်ပါတယ်နာမည်နဲ့လိုက်အောင်မဲ့ ACP ဒီဒီငင်ငင်ရှိလာသူမအေးထွေးတန့်စင်မုံမြတဲ့စိတ်ထားရှိပြီးတော့ရိုးရိုးသားသားဆင်ရင်ထုံးဖွဲ့တတ်သူမချောပဲနဲ့ရင်နှသူမှအေးထွေးတယောက်ဟာအခုတော့ကျွန်တော်မျောလင့်ထားတာတဲ့တောင်မှလိမ္မာရေးကြရှိနေတာတွေ့ရတဲ့အတွက်ကျွန်တော်မှာဝန်တာအားရဖြစ်လို့မဆုံးအောင်ပဲရှိနေမိပါတယ်ကျွန်တော်ဟာမအေးထွေးအကြောင်းကိုပြန်ပြီးတော့စဉ်းစားလိုက်မိတော့မှာပဲသူ့တငယ်ချင်းဇပယ်ခင်ကိုလည်းတွားပြီးတော့သတိရလိုက်မိပါတယ်အဲဇပယ်ခင်ကတော့မအေးထွေးလို့ကျွက်ကြမ်းရည်ကြုံမဟုတ်ပါဘူးချော်လဲချော်လှလဲလှပြီးဖြူဖွေးနုထွတ်တဲ့အသားရည်ကြောင့်ဆင်နိုင်တင့်သူလေးပဲဖြစ်ပါလားဟဲ့ဟိုဒါတဲ့စပယ်ခင်တယောက်ကိုဘယ်လိုလဲကွယ်သူ့သတင်းတွေဘာတွေလဲမကြားသေးပါလားလို့စပယ်တယောက်ကြားသွားတယ်ဆရာဟာအေးထွေးတို့လည်းစိတ်မကောင်းပါဘူးဆရာရဲ့ဒီလိုဖြစ်ရင်လည်းသွားပြတော့အားပေးလိုက်ကြပါဦးကွယ်ဟုတ်ကဲ့ဆရာသွားဆိုအခုပဲသွားကြတာကောင်းပါလေထမရဲ့ဆရာလည်းလိုက်မလဲနော်ဆံဝဲကြတဲ့လူဆိုတော့ဝိုင်းပြီးတော့အားပေးသိညာပါလေကွာဟုတ်ကဲ့ဟုတ်ကဲ့ကောင်းသားပဲဆရာအ
ตุ๊สาวเว่ชุ้งน่ะก็ไม่ซีไม่ไซเนี่ยหลูเลยแท้ไปอเป็ดตินไล่ไปแล้วข้าวหมอมาเม็ดน่ะหมอกไปแล้วตะไต่เนี่ยตะหวงเลยเว้งูไส้ได้ไปแล้วเจ้าหาจะไปขึ้นสาจิซะเว้อนี้ก็คงมาถ่ายเองเนี่ยตุ๊กูอเก้ขะจิชุนี่ไปมาเอถุยก็တော့ตุ๊ตะเงินจิ้มมาเยช่อๆมุมุปะคงเลวกูกายไปแล้วเน่ตึ่งเนช่าไปแล้วสาวเว่สรว่าไต่ไสมุเลยป้าไปแล้วตะเงินจิ้มเอ งูวันนี้กว่าไอ้ทุเรศเนี่ยตอลุ้นๆเอาหน่าไม่เข้าป่าวพี่รอสามีเว้ยจ่าได้หลุนเนี่ยหน่าไม่เข้าป่าวตะเงินจิ้นเอทีนี้มาเอามีเมชิ่นนี่ตอจะไปจิ้นที่เอามาบ่าไอ้ทุเรศเว้ยแต่สิงก้าวมาอูกวยจะไปเคยเนี่ยเมียนาเลยอ่ะตอเลยจ้ามาทะพีมอหล่าบ่าผู่หมดแต่ตุ้มะเนี่ยเมียนาเลยบ่มาเนี่ยอีอูเลยดิฮะปะแลลงเลยดิสีท้าตะโลเว้ยหล่าป่าเน่บ่า ตุ้มเนี่ยเล่าสู่หาเนี่ยเองเนี่ยสู้ๆปี่เสียหนีดอเลยเว้ยอหละไม่เป็ดป่าวเม็ดตองก็บ่มายีเล็กโคนี่จ้ะเดปะแลเมี้ยอู่โหลหาอโพอเนกะไถ่ตันเนี่ยปะแลลงนี่ดิโลเว้ยหละป่าจิงโกซาวพี่รอติ่นเดหนีบ่าเลยอ๋องูยินแลหละยียินแลหละเดซะเบ้ขึ้นมาล่ะ ကြည်ရန်ကိုလို့တော့အပြစ်မတင်လေးနဲ့ဆရာကြီးအချိန်ဒီလူကိုမဆောက်လူကားတာအချိန်ကိုဆောက်ရတဲ့ဆရာရဲ့အချိန်နေဟာတရွေ့ရွေ့ပြောင်းလို့လာခဲ့ပါပြီအလုပ်လုပ်ရင်းကြောင်းတက်နေတဲ့မအေးထွေးတယောက်ဟာရုံးနဲ့ကြောင်းမအားလတ်တဲ့ဂျားတွေကစည်ရင်းကင်တင်တန်းကိုလည်းပြေးပြီးတော့တက်လိုက်ပါသေးတယ်ကျွန်တော်ကသူ့ကိုဂယုနာတက်တဲ့အမူအရာနဲ့ကြည့်လေတိုင်းမှာသူကအချိန်နဲ့ဒီရေဟာလူကိုမဆ
ဘာမှမပြောနိုင်ပါဘူးခင်ဗျာနောက်တစ်နှစ်ဆိုတဲ့အချိန်ကိုရောက်တဲ့အခါမှာတော့စပယ်ခင်တယောက်စာဝန်ပွဲအောင်ခဲ့ပါပြီဒီတခါတော့ကျွန်တော်သူ့အိမ်ကိုအားပေးဖို့မဟုတ်ဘဲချီးကျူးဖို့ရောက်ခဲ့ရပါတယ်ဆရာကိုသိကျေးဇူးတင်တာပဲဆရာဆရာရဲ့အတင်ပြကြောင့်စပယ်စာမီးပွဲအောင်တာပါဆရာကိုစပယ်ကတော့ပြရစီနော်စပယ်ခင်ဟာကြမ်းမြေပေါ်မှာကြုံညုံလေးထိုင်ရင်းနဲ့ကျွန်တော်ကိုကတော့နေပါတယ်သူ့မျက်နှာဟာလာမင်းတရားနှစ်ရာသာသည့်နှုံးလိုကြည်လင်ရှွန့်လဲ့လိုနေပါတယ်စပယ်စာမီးပွဲအောင်တဲ့အထင်းမှတ်နဲ့မိမိကစပယ်ကိုဟောဒီဗမားလေဆွဲလေးဝယ်ပေးတယ်ဆရာမလှဘူးလားယင်ကြည့်ပါဦးစပယ်နဲ့လိုက်ပါတယ်နော်ဆရာကျွန်တော်ဟာစပယ်ကိုငေးကြည့်နေမိပါတယ်ရည်လိုက်တိုင်းပလဲဆွဲလိုဖြူဖွေးတဲ့သွားလေးတွေဟာတန်နာခဲလို့နေရဲလှတဲ့နှလွာသောနှုတ်ခမ်းများနဲ့လိုက်ဖက်လှပါပေးတယ်သူ့မျိုးလုံးများဟာလည်းပဲရွယ်လုံးပမာကြည်လက်ရှွန့်ပါပြီးနေပါတယ်ဒီမျိုးလုံးနေပဲငိုလိုက်ရင်ပလဲဥဒရန်မြေဥများနဲ့တစားဆင်းပြီးအခုလိုဝမ်းမြောက်မှုပီတိနဲ့လှိုက်ဆူနေတဲ့အခါမှတော့ရွယ်လုံးကြီးများလိုရှင်လဲပြီးနေပါတယ်ငိုရင်ပလဲရင်ရွယ်လို့ဆိုလောက်အောင်မယ်ဖန်တီးနိုင်တဲ့အလှစွမ်းရင်ရှိသူစပယ်ခင်ကိုကျွန်တော်ဟာရွယ်ချမ်းရည်ကြိုသာရှိသူမအေးထွေးနဲ့နှိုင်းရှင်ပြီးကြည်နေမိပါတယ်စပယ်ခင်ဖို့တက်ကူရောက်တယ်လို့ဆိုရင်မဲ
အလှပကေးတူအဖြစ်ပေါ်လွင်ထင်ရှားလူသိများလာခဲ့ပါတယ်အလှသတ္တဖူဆောင်းထားတဲ့နေเจ้าသူတူအဖြစ်လည်းပဲရေပန်းစားနေပါပြီသူတဲ့တနည်းစောပြီးတော့စာမွေးဝဲအောင်ခဲ့သူမအေးထွေးကတော့အဲ့ဒီအချိန်မှာဒုတိယနှစ်သင်တန်းကိုရောက်နေပါတယ်ဒီအချိန်မှာပဲကျွန်တော်လဲဒီဂရီတစ်ခုယူဖို့နိုင်ငံခြားကိုသွားခဲ့ရပါတယ်မသွားခင်တရက်အလိုလောက်မှာကျွန်တော်မအေးထွေးနဲ့သွားတွေ့တဲ့အခါအခုအတွက်အေးထွေးဂုဏ်ယူပါတယ်ကိုဟိုရောက်ရင်သာအေးထွေးတို့ကိုမမေ့ပါနဲ့လို့မှားလိုက်ပြရစီနော်ကိုသိလားမအေးထွေးနဲ့ကျွန်တော်တို့ဟာသူဆောင်ဘွဲအောင်တဲ့ချိန်ကစပြီးတော့ဆရာတပည့်အသုံးနှုံးမျိုးမဟုတ်တော့ဘဲနဲ့မောင်နှမအသုံးနှုံးမျိုးကိုပြောင်းလဲခေါ်ဝေါ်သုံးစွဲလာခဲ့ကြပါတယ်တကယ်တော့သူနဲ့ကျွန်တော်တို့ရဲ့ခင်မင်မှုတိုးတက်လာခဲ့တယ်လို့ယဉ်သိမှုကလည်းပဲပုံမိုးလာခဲ့ပါတယ်မမေ့ပါဘူးထွေးဟာခုမှနေရမယ့်ချိန်လေးကဘာကြတာမှလို့ကွာလေးနေတယ်ပဲဟာဒီတော့တွင်မှာအခုညီမကပြောစရာဆိုစရာလေးရှိရင်လည်းပဲစာရေးပြီးတော့ပြောပေါ့အခုအထွေးစာကိုဖတ်ပြီးတော့ရောက်ဖကျော်ရဲ့ပုံသဏ္ဍာန်ကိုမှန်းပြီးပကြီးဆွဲလာခဲ့မှာသိလားမမလေးအကိုရဘယ်နဲ့အေးထွေးကအခုတည်းမပြောရပဲနဲ့အခုကအေးထွေးကိုစာရေးပြီးပြောလာရင်သာအေးထွေးရောက်မှကျော်ရဲ့ရုပ်သဏ္ဍာန်ကိုမှန်းပြီးပကြီးဆွဲဖို့ခက်နေမှာအကိုရသိလားဒီတော့ဒီတော့ဘာဖြစ်လဲအကိုကတခါတည်းအပါခေါ်လာမယ်လားဟုတ်လားထွေးအင်းပေါ်ကျွန်တော်ရဲ့အမေစကားကိုမအေးထွေးဟာအင်းပေါ်ဆိုတဲ့စကားလေးတစ်လုံးနဲ့ပဲဒုံးဒီအပြေပေးရှာပါတယ်ဒါပေမဲ့သူ့မျက်နှာကတော့မဲ့ပြုံးလေးသာရှိနေပါတယ်ကျွန်တော်ဟာမအေးထွေးစိတ်မကောင်းမဖြစ်စေလိုတဲ့အတွက်ကိုပြောထားတဲ့စကားကိုပြန်ပြီးခြေဖြတ်ပြစ်လိုက်ရပါတယ်လကားကြတော့ကွာအကိုကတက်တက်ထွေးကိုနောက်တာပါတိုင်းပြည်နဲ့မိသားစုအတွက်လှုပ်အားဒီအပြည့်ဟာပေးနေတဲ့အထွေးတယောက်အကိုပြန်လာရင်လာခွင့်ယူပြီးတော့ကျိုးနေဖို့မမေ့ပါနဲ့ကွာနော်ဘုသံလာရာဒီပြောင်းတဆုံးတစ်ခေတ်ဤငွေငွေမြုံပြဲအဝဝင်းတို့ဝင်းကြီးဘုံကတိဒီပွဲနဲ့လွှဲပြောင်းရပြီမသူတင်ငန်းလဲရက်ကြသည်ကျွန်တော်မြမပြည်ကိုပြန်ရောက်လာခြင်းဟာမိုးအကုန်ဆောင်အကူမှာဖြစ်ပါလားကျွန်တော်ချစ်သောအေးကြီးနဲ့ဆောင်းတဲ့အတူအေးငိမ့်သောမအေးထွေးကိုတွေ့လျက်ရတဲ့အတွက်ဝန်သားမှုအရှိန်ဟုံးဟာအတိုင်းအတာမသိပဲဖြစ်ခဲ့ရပါတယ်ဖြူဖွေးတဲ့နှင်းမောင်အောင်မှာကရမဲပန်းမြူတွေကိုခေါင်းလုံးပြန်ပန်းပြီးတော့ရေခဲကြီးဆောင်ဖြူဖြူလေးနဲ့ချိတ်ထမိန်ဖြူလေးကိုဝတ်ဆင်ထားသူတကိုယ်လုံးဖြူစွတ်နေတဲ့မအေးထွေးရဲ့အလှဟာမြမပြည်ရဲ့နာနဲ့ခင်နေကြီးထွေးထွေးနဲ့လိုက်ဖက်တင်မောလှပါတယ်တိုင်းနှပါကိုရောက်မှာပဲကျွန်တော်တို့မြမရဲ့အလှဟာကြက်တရေရှိကြောင်းပုံမူထင်ရှားလာပါတယ်ဩမြမပြည်ကမြမမိန်းကလေးပီသားတဲ့မအေးထွေးပါပဲလားယော့ဟောတာကထွေးဖို့နှစ်ပြူရက်တောင်လေဟုတ်ကဲ့ကိုထွေးရောက်မြမဆန်နေမလားလို့ဟောတာကတော့နာယီလေးထွေးနာယီကဟောင်းလာကွယ်ဒါကြောင့်ကိုယ်ကွယ်လာတာဟောတာကဦးလေးဖို့ဆေးတာကျွန်တော်ဟာမအေးထွေးတို့အိမ်ကိုရောက်ပြီးတဲ့နောက်ကျွန်တော်မှပါလာတဲ့လက်ဆောင်ပစ္စည်းတွေကိုတစ်ခုပြီးတစ်ခုဆွဲထုတ်ရင်းနဲ့ဝေချမ်းရေးလုပ်နေပါလေလက်ဆောင်ပစ္စည်းတွေပေးပြီးလို့ဧကန်းဆောင်တွင်ကိုတက်ပတ်ကြည့်နေကြတဲ့အချိန်မှာတော့ကျွန်တော်မျက်လုံးအစုံဟာခန်းစည်းမျက်နှာကျက်မှာချိတ်ဆွဲထားတဲ့မအေးထွေးရဲ့ဘွဲ့ရဝတ်စုံနဲ့ဓာတ်ပုံကြီးကိုတွားပြီးတော့စူးစိုက်လိုက်မိပါလေမအေးထွေးဟာဓာတ်ပုံကြီးတွေကကျွန်တော်ကိုပြုံးပြီးကြည့်နေတဲ့အောင်ရှိပါတယ်။အော်ထွေးဟာဘွဲ့တွေဘာတောင်းယူပြီးနေမှာကိုဟုတ်တယ်ကိုဘွဲ့ယူပြီးပြီလေ။ဟွန်းအဲ့ဒီတုန်းကလေအေးထွေးအကိုအသိသတိရတာပဲ။အေးပေါ့အကိုသာအေးထွေးအနားမှာရှိရင်ဆိုတဲ့စိတ်ကဝင်လာပြီးမျက်ရည်တောင်ဆုလာလို့စိတ်ကိုမနဲ့ပြန်ဖြေရတယ်အကိုရဲ့သိလား။ဟွန်းပြီးတော့အကိုမသိတာတစ်ခုကြံသေးတယ်အဲ့ဒါကိုလည်းပြောရအောင်မေ။ဟုတ်မေ။ဘာများတော့များ။ဘာများမလို့တလောက်တောင်စကားတွေပဲခင်းနေရတာသူရဲ့ပြောစရာရှိရင်ပြောလိုက်ပေါ့အခုအေးထွေးဘီစီဖြစ်ပြီကိုရဲ့တိလားဟာကြည်စားကဲအင်းအင်းအေးထွေးတွက်ကိမမှန်းလားကိုအခု
အခုမောင်လေးတွေညီမလေးတွေလည်းအကုန်လုံးဆရာအောင်ကုန်လို့တက်သူရောက်ပြီကိုကဟန်ကြိုက်တာဟုတ်အင်းအေးထွေးဖို့ရှေ့လျှောက်ပြီးတိုင်းပြည်တောင်ကိုတာဝန်တိတိတဆရှိရှိနဲ့လုတ်သားကောင်းပြီးပြီးတတ်တာလုလုသွားဖို့ပဲရှိတော့တယ်ဒီတာဝန်ကတော့အေးထွေးအသက်နဲ့ကိုလုံးနဲ့လက်မြင်းနေတဲ့နေရာကလပ်ပလုံးထမ်းသွားမယ်တာဝန်မှာပဲကိုရဲ့ကျွန်တော်ဟာမအေးထွေးရဲ့စကားကိုနှုတ်နဲ့ပါမှပြန်မပြောနိုင်
ပြန်ရောက်လာမှာကိုစပယ်တောင်ဘာမှမသိရဘူးဆရာနေကောင်းနေနော်အေးအေးနေကောင်းပါလေကွကျွန်တော်ဟာစပယ်ခင်းရဲ့အမေးကိုအလိုက်တဲ့ပြန်ဖြေရင်းကစပယ်ခင်းရဲ့တဖြစ်လဲသောအဖြစ်ကိုကြည့်ရင်ဂျင်တရှုမောဖြစ်နေပြီပါတယ်အထက်တန်းကျောင်းသူဘဝတော့ငါလှတယ်စပယ်ခင်းရဲ့အလှဟာအခုလက်ရှိတက်ကတော်ရောက်ပြီးအလှနဲ့တပါးသာထူးခြားနေပါတယ်လူလားယောက်လားခွဲခြားမရနိုင်အောင်ရှိနေတဲ့သူ့ကိုကျွန်တော်ကစပယ်ခင်မှသိနေနှင့်လို့သာတော်ပါတော့တယ်လူကိုယ်သာတင်ကြိုသိမထားဘူးဆိုရင်သူ့ရဲ့ဆင်းရင်ထုံးဖွဲ့မှုအားလုံးကိုကြည့်ပြီးတော့မြမပြည်သူမှာဟုတ်ပါလေစားလို့လူတိုင်းတန်တဲ့ရဖြစ်မိကြပြီမှာပါပဲမြမပြည်တွင်းမာသာနေရပေမဲ့ဒီအထိအသွင်ပြောင်းလဲနေတဲ့စပယ်ခင်ပါပဲလားဆရာလည်းနိုင်ငံညာကပြန်လာတဲ့သာဆိုတယ်အသားပိုးဖြူလာတာကလွယ်လို့ဘာမှမပြောင်းလဲဘူးဒါနဲ့ဆရာစပယ်လည်းအခုဘ
မအေးထွေးလို့ရုံမှာပဲပေါ့ဆရာရဲ့အလုတ်ကတော့အပြင်းပြပါပဲလေလာကကလည်းဘာမှမက်ဆရာမရှိပါဘူး126ကျပ်ပဲရတယ်အလုတ်က126ကျပ်စားဆိုတော့တေးသိမ့်တာပေါ့ဒီဂရီရပြီးအောက်တန်းစီးလေးလို့ရတာရှက်ဆရာလည်းကောင်းတာပေါ့ဆရာရဲ့ဖေဖေကအလုတ်ရှိရင်ပြီးရောဆိုပြီးလှုပ်ခိုင်းလို့သာစပယ်လှုပ်ရတာပါစပယ်ခင်းရဲ့စကလုံးလေးဟာပေါ့ပေါ့တန်တန်နိုင်လှပါပဲကျွန်တော်ကသူ့စကားကြောင့်မအေးထွေးရဲ့မျက်နှာကိုကွက်ခနဲလှမ်းကြည့်လိုက်မိပါတယ်မအေးထွေးရဲ့မျက်လုံးတွေဟာပြူးကျဲဝိုင်းဆက်သွားပါတယ်သူ့မျက်လုံးအမူအရာကိုကျွန်တော်ကောင်းကောင်းမနားလည်လိုက်ပါတယ်အလုတ်ဟူသမျှဂုံရှိစွာဆိုတဲ့ဆောင်းပုတ်တခြင်းလေးကိုအချိန်ရတဲ့ညီးနေလေးရှိတဲ့မအေးထွေးအဖို့စပယ်ခင်ပြောနေတဲ့စကားတွေကိုဘယ်လိုနည်းနဲ့နားဝင်နိုင်မှာမလဲခင်ဗျာသူ့စကားကိုနားထောင်ရင်ကျွန်တော်သဘောပေါက်လာတာကတော့ဖြင့်ငိုရင်ပလဲရည်ရင်ရွဲဖြစ်အောင်ဖန်ဆင်းနိုင်တဲ့အလှပကိမတ်ရွှေလေးစပယ်ခင်တယောက်ဟာတကယ်ဆိုတော့အတိုင်းပြည်အတွက်တော်လကောင်းလူမျိုးအတွက်တော်လကောင်းမိမိမိသားစုအတွက်တော်လကောင်းဘာအတွဲမှမေမေရရလှလာပါပါကြကြနာနာနဲ့ထားတာကြောက်ကြွရှိအောင်အကျိုးပြုနိုင်မဲ့သူမဟုတ်ပါလားဆိုတဲ့အမြင်ပဲဖြစ်ပါတော့တယ်ခင်ဗျာ